အားလုံးပဲမင်္ဂလာပါပရိသတ်များခင်ဗျာအသက်30အရွယ်မှာအသက်20အရွယ်ကမလုပ်ခဲ့ရတာတွေအတွက်နောင်တရနေနိုင်ပါတယ်အသက်အရွယ်လိုက်လုပ်ချင်တာတွေလုပ်တင်တာတွေကကိုယ်စီရှိမှာပါအဲ့ဒီအချိန်မှာမှမလုပ်ဖြစ်ခဲ့လို့ရှိရင်စိတ်ဒုက္ခရောက်ရတယ်လို့နာယူတွေကိုလည်းနောက်ပြန်မလဲနိုင်တော့ပါဘူးအဲ့ဒါကြောင့်အသက်20အရွယ်မှာလုပ်ချင်တာတွေရဲ့လုပ်တင်တာတွေကိုတန်းစီပြီးလုပ်ဖို့မမေ့ပါနဲ့လို့ပြောချင်ပါတယ်ယခုစီစဉ်လေးမစတဲ့ခင်မှာကျွန်တော် channel လေးကို subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ဗီဒီယိုအသစ်တွေတင်ရင်လည်းသိရှိအောင်လို့ညဘက်ကခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေးပါဦးခင်ဗျာဗီဒီယိုတွေကို YouTube မှာပုံမှန်တင်ဆက်ပေးနေပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်အသက်20အရွယ်မှာဘာတွေကိုတေးချာပေါက်လို့တင်တယ်လဲဆိုတာကိုကျွန်တော်အနေနဲ့ sharing လုပ်ပေးသွားပါမယ်ပထမဆုံးအနေနဲ့အသက်မွေးဝမ်းကြောင်းအတွက်ပညာရပ်တစ်ခုကိုစီးပူပါတင်ကိုယ်တိုင်က10ရက်အောင်ပြီးလို့အလုပ်ခွင့်ဝင်မယ်ဆိုရင်လည်းအလုပ်ခွင့်အတွက်လိုအပ်တာတွေဘာသာစကားကျွမ်းကျင်မှုတွေတက်တဲ့နဲ့တင်သွင်းတွေအလုပ်ခွင့်မှာတော့မှတင်ကိုယ်တိုင်ကစီမံရေးကိုစိတ်ဝင်စားတာလားဝန်ထမ်းရွေးချယ်ရေးကိုလားငွေကြေးပိုင်းကိုလားစသဖြင့်စိတ်ဝင်စားရတင်သွင်းတွေကိုလည်းရွေးချယ်တက်ထားတဲ့ပါတယ်ဘာလို့ဒီရွယ်မှာတက်ခိုင်းရတယ်လဲဆိုရင်ဒီရွယ်ဟာမှတ်လဲတက်လွယ်ပြီးအချိန်လဲအင်မတန်ပေါများတဲ့အရွယ်မလို့ပေါတဲ့အချိန်တွေကိုအကျိုးရှိစွာကုန်ဆုံးစေချင်တာရဲ့အနည်းငယ်စီးပူးလိုက်တာနဲ့တက်မြောက်နိုင်တာမို့ပါအဲ့ဒါမှာနောက်တစ်ချိန်အသက်ကြီးလာလို့တင်းနှံပြတ်တက်ရတာမျိုးမဖြစ်နိုင်ပဲခုမှကတည်းကအချိန်ကောင်းကောင်းနဲ့အလုပ်ခွင့်မှလည်းနေရာကောင်းကောင်းရပ်သွားနိုင်ပါတယ်တကယ်လို့များတင်းက10တန်းမအောင်ထားရင်လည်းစိတ်ပူစရာမရှိပါဘူးအခုချိန်ကလေးကအခြားသောအသက်မွေးဝမ်းကြောင်းပညာကူးဟုကိုတက်မြောက်အောင်လည်းတင်ယူထားလို့ရပါသေးတယ်။အခုပြန်မှာကလေးကတင်ယူထားရင်အချိန်တန်တဲ့အခါမှာထိုအသက်မွေးဝမ်းကြောင်းပညာရက်မှာဆရာတဆူတောင်ဖြစ်လာနိုင်ပါသေးတယ်။အဓိကကတော့အခုလိုအချိန်မျိုးမှာလိုအပ်မဲ့ထင်တဲ့ပညာမှန်သမျှစီးပူးထားဖို့ဟာအရေးကြီးဆုံးပါပဲ။နံပါတ်1အနေနဲ့ဖြစ်ချင်တာတွေလုပ်ဖို့အချိန်ပေးပါ။အလုပ်ခွင့်ဝမ်းမွေးကြီးလုံးမနေတာမျိုးမဟုတ်ပဲကိုယ့်ရဲ့ရည်မှန်းချက်တွေကိုဖြစ်ချင်တာတွေအတွက်အချိန်မပေးရတော့ဘူးလားလို့မေးဆရာရှိလာမှာပါ။အခုချိန်မှာဘာမှအပူပင်သိပ်မရှိသေးတဲ့အတွက်ကိုဖြစ်ချင်တာတွေကိုလည်းစတင်လုံဆောင်ပါတော့လို့တိုက်တွန်းပါရစေ။ဥပမာအနေနဲ့ပကြီးဆရာဖြစ်ချင်သူတွေအတွက်ပကြီးပညာကိုစတင်ပါ၊စတင်လေ့လာပါ၊တင်နန်းတွေကိုလည်းစတတ်ပါလို့ပြောချင်ပါတယ်။တစ်ဖက်မှာလည်းအတတ်မွေးဝမ်းကြောင်းပညာတတ်နေရင်းနဲ့ဖြစ်တဲ့နာကိုလည်းလုပ်ပါ၊ဖြစ်ချင်တာတွေကိုလည်းစတင်ပုံဖော်ပါလို့တိုက်တွန်းပါရစေ။နံပါတ်3အနေနဲ့တငယ်ချင်းတွေနဲ့ပဲဖြစ်ဖြစ်တယောက်တည်းဖြစ်ဖြစ်ခရီးထွက်ပါတငယ်ချင်းတွေနဲ့အုပ်စုလိုက်ခရီးထွက်ရတာလည်းပျော်စရာကောင်းသလိုတယောက်တည်းခရီးထွက်ရတာလည်းအတွေ့အကြုံအသစ်တစ်ခုပါဒါပြင်ကိုတန်ဆွမ်းကျန်းမာနေတဲ့အချိန်မှခရီးထွက်ရတာဟာအကောင်းဆုံးအချိန်ပါနောက်တစ်ချိန်မှာကိုခရီးထွက်ရှင်ပါတယ်ဆိုရင်တော့တစ်ခါတစ်ခါမှခရီးထွက်ဖြစ်ဖို့လုံးဝမလွယ်ကူလာပါဘူးခရီးတွေထွက်ဓာတ်ပုံတွေရိုက်ပြီးအသက်ကြီးလာတဲ့အခါမှာဓာတ်ပုံတွေပြန်ကြည့်ပြီးကြည်နူးရတဲ့ပီတိဟာလည်းဘာနဲ့မှမလဲနိုင်ပါဘူးနံပါတ်၄အနေနဲ့ကိုယ့်ဘဝအတွက်အစိတ်အသောဖြစ်စေနိုင်တာတွေကိုမစတင်မိပါစေနဲ့ကိုယ့်အတွက်အစိတ်အသောဖြစ်စေနိုင်မဲ့အရက်ဆွဲတာတွေစိတ်လေးအလွန်ကြုံတောက်တာတွေစိတ်ဆွဲတာတွေစိတ်ကြွဆွဲတွေသုံးဆွဲတာမျိုးတွေကလူငယ်တွေချမ်းမှာအရန်ပြန့်နှံ့လွယ်ပါတယ်ကိုယ့်ရဲ့အသက်နှစ်ဆွေရဲ့မှာသာဒါတွေလုံးမရင်တော့အညွန့်ကျူးတာနဲ့အတူတူပါပဲစားမိတာကနေဆွဲတဲ့အဆင်ရောက်သွားရင်နောက်တစ်ချိန်မှာကိုယ့်နဲ့ရွယ်သူတွေကိုယ်ပိုင်ကောင်းမောင်းလို့ရုန်းတက်နေတဲ့အချိန်မှာကိုကဘာမှမဟုတ်တဲ့နေရာကနေသူတို့ကိုလှမ်းမြော်လို့အားကျနေရမှာပါစမ်းမိတာကနေဆွဲတဲ့အဆင်ရောက်ချင်းကခုအညွန်းကိုရှိုးလိုက်တာနဲ့အတူတူပါပဲ။ဒါကြောင့်ခုအတွက်အစိတ်အသောဖြစ်စေမယ့်ကိစ္စမျိုးကိုဝေဝင်းချောင်ပါ။ခုဘဝအတွက်တိုးတက်မဲ့ကိစ္စမျိုးကိုလည်းစတင်ပြုထောင်ပါ။တင်ယူလေးလာပါလို့တိုက်တွန်းပါရစေ။နံပါတ်5အနေနဲ့စာဖတ်ပါ။ဒီတက်ရွယ်မှာစာဖတ်ထားခြင်းကအုံနောက်ကနေအမှားအမှန်ကိုဝေဖန်ပိုင်းခြားနိုင်စွမ်းနေရှိစေပါတယ်။ဒါကြောင့်ဘာရီတော့လှုပ်တင်ပြီးဘယ်ယာရီကမလှုပ်တင်ဘူးလို့သိနေတဲ့အတွက်မှားယွင်းတဲ့လမ်းကြောင်းပေါ်ရောက်သွားဖို့အခွင့်အရေးနှင်းလာပါတယ်။ပြီးတော့စာဖတ်တဲ့လူငယ်တယောက်ဟာစာမဖတ်တဲ့လူငယ်တွေထက်အမြင့်ကျယ်တဲ့အပြင်ဘယ်နေရာမှာပဲရောက်ရောက်လူရောင်ဝင်ပါတယ်။ကိုယ်ပိုင်အသိဉာဏ်နဲ့စဉ်းစားဆင်ခြင်နိုင်တဲ့အတွက်လည်းမကောင်းတဲ့ပတ်ဝန်းကျင်ရောက်သွားဖို့အင်မတန်ခက်ခဲလှပါတယ်။နောက်ဆုံးအချက်အနေနဲ့လေ့ကျင့်ခန်းလုပ်ပါ၊ကျန်းမာရေးလိုက်စားပါ။အငယ်တုန်းကကျန်းမာရေးလိုက်စားခြင်းဟာအသက်အရွယ်ရလာတဲ့အခါမှာနောင်တမရစေနိုင်တော့ပါဘူး။ဒါမှမဟုတ်လို့ရှင်အသက်မရမီမာတော့မှမကျန်းမာတဲ့ခန္ဓာကိုယ်ကြီးကိုလိုချင်တော့မှမဟုတ်ပါဘူး။မကျန်းမာတဲ့အခါတင်လုံးရှင်သားတွေဘလောက်ပဲများနေပါစေဘာမှလုပ်နိုင်မှလည်းမဟုတ်ပါဘူး။ဒါကြောင့်နောက်တစ်ချိန်မှာနောင်သားမရမိစေအောင်ကျန်းမာရေးလိုက်စားတင်လာပါရစေ။ဟုတ်ကဲ့ပါကျွန်တော်ဆွေးနွေးထားတဲ့အချက်ရှောက်ချက်ကတော့အသက်20အရွယ်မှာမဖြစ်မနေလုပ်တဲ့အကြံပေးအချက်လေးတွေပါပဲ။လူငယ်တွေအတွက်အကျိုးတစ်စုံတစ်ရာရှိလိမ့်မယ်လို့ကျွန်တော်အနေနဲ့ယုံကြည်ပါတယ်။လူငယ်တွေနောက်တစ်ချိန်မှာနောင်သားမရမိစေဖို့
အခုလက်ရှိအခြေအနေကိုလည်းတန်ဖိုးရှိရှိနဲ့အသုံးချနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ရပါတယ်ခင်ဗျာ။ပရိသတ်ကြီးခင်ဗျာ၊နောက်များမှလည်းအခုလိုဘုဒ္ဓတရားစီရီတင်ဆက်ပေးသွားပါဦးမယ်။ဗီဒီယိုတွေကိုကြိုက်နေတဲ့တဲ့ဆိုရင်လည်းမိတ်ဆွေများကိုပြန်လည်မျှဝေပေးဖို့တောင်းဆိုလိုက်ရပါတယ်။အားလုံးပဲပျော်ရွှင်သောဘဝလေးကိုပိုင်ဆိုင်ကြပါစေခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။